အခုဆက်ပြီးတော့နီးပညာပိုင်းဆိုင်ရာသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။နီးပညာကိုအပြိုင်ဆိုင်တီထွင်မှုတွေကြောင့်လူနေမှုပုံစံတွေအဆင့်ဆင့်တိုးတက်ပြောင်းလဲလာရပါတယ်။ဆက်သွယ်ရေးလမ်းကြောင်းတွေဟာအထူးမြန်ဆန်လာတယ်လို့လူသားတွေရဲ့နေရာမှာဆက်အစားထိုးအသုံးပြုမှုတွေလည်းပိုပြီးတော့များလာနေတာပါ။နီးပညာဆိုင်ရာသတင်းတပုတ်ကိုဆက်ပြီးတော့ကြည့်ရအောင်ပါရှင်။ အင်ဒီယာနိုင်ငံဥတ္တရပြဒေ့ရှ်ပြည်နယ်ကဟန်ဒန်လေဒါအခြေစိုက်စခန်းမှာတဝီဝီမီနေတဲ့အတန်တွေကတော့တခြားမဟုတ်ပဲပြန်တန်းနေကြတဲ့စက်ကရိယာအငဲစားလေးတွေပဲဖြစ်ကြပါတယ်။အဲဒါကတော့ဗာရတ်ဒရုန်းရှက်တီကုမ္ပဏီကဖိတ်ခေါ်တဲ့ဒရုန်းပြပွဲပြိုင်ပွဲကြီးတစ်ခုပြုလုပ်နေတာဖြစ်ပါတယ်။ဒီပွဲကိုအဓိကအိန္ဒိယဒရုန်းဖွဲ့ချုပ်ဒီအက်ဖ်အိုင်နဲ့အိန္ဒိယလေ
အရက်ဖက်နယ်စစ်ပဲအသုံးပြုကြတဲ့မောင်းသူမဲ့လေယာဉ်တွေနဲ့ဒရုန်းအသစ်နှီးပညာတွေဖြစ်ကြပါတယ်။အယန်အော်တိုနမတ်စစ်စတမ်စ်နှီးပညာဟာလုံခြုံရေးရည်ရွယ်ချက်အတွက်ဒါမှမဟုတ်စစ်ပဲဆိုင်ရာအတွက်အုပ်စုဖွဲ့ပြန်တမ်းနိုင်အောင်ဒရုန်းတွေကိုမြင့်တင်တီထွင်ကြတာဖြစ်ပါတယ်။ They are on a mission. Whenever there is a requirement to go in offensive or defensive, သူတို့ကစစ်ပွဲမစ်ရှင်တွေမှာလဲထိုးစစ်ကောခန်းစစ်ကောကိုလုံနိုင်ပါတယ်။လူကောပစ္စည်းကောတဲ့ဆောင်းနိုင်ပြီးတော့ဘုံတွေကိုလည်းဖြုတ်ချနိုင်ပါတယ်။ ဒါပြင်အဲ့ဒီဒရုန်းတွေကိုရေဒါကနေလွယ်လွယ်လေးဖမ်းယူလို့လည်းမရပါဘူး။ဒါကြောင့်သူတို့တွေကိုစုပေါင်းပြီးတစည်းနဲ့တစည်းလေထဲမှာမတိုက်မိမခိုင်းမိအောင်စစ်စင်ရေလုံနိုင်ပါတယ်။အိန္ဒိယနိုင်ငံနယူးဒယ်လီမြို့တော်အခြေစိုက်ဈေးကွက်ထောက်လှမ်းရေးအဖွဲ့ရေရှင်နယ်စတက်ရဲ့ဖော်ပြချက်အရ ဒရုန်းရောင်းချမှုတွေကအခုချိန်ကနေလာမယ့်2028အထိဆိုရင်တစ်နှစ်ကို18ရာခိုင်နှုန်းတိုးပွားလာလိမ့်မယ်လို့ညွှန်မှန်းနေကြပါတယ်။ အိန္ဒိယ ဒရုန်း ဈေးကွက်ဟာဆိုရင် 2022 ခုနှစ်ကဒေါ်လာသန်းပေါင်း 1020 အထိရှိခဲ့ပါတယ်။ဒီလို ဒရုန်း နည်းပညာဟာဆိုရင်မကြာခင်မှာလူတွေရဲ့နှိမ့်ဆဒူဝကိစ္စတွေရဲ့အစိပ်ပိုင်းတစ်ခုဖြစ်လာလိမ့်မယ်လို့အခုပြကန်းမှာလာရောက်ပြသကြသူတွေကခန့်မှန်းနေကြပါတယ်။ drones ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်တဲ့အိုင်ဒီယာပေါ့ချ်ကိုပူးတွဲတည်ထောင်သူဖြစ်တဲ့အန်ကစ်မီထားကလည်းအခုလိုပြောပါတယ်။What I expect is that drones are eventually going to become like today CCTVs are looked at. ဒီနေ့ CCTV တွေကနေကြည့်ရ တယ်လို့ မျိုး drone တွေက လှုပ်ဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ခဲ့တာပါ။ သူတို့ဟာ အခြေခံ အဆောက်အအုံရဲ့တစ်စိတ်တစ်ပိုင်းအဖြစ် နေရာတိုင်းမှာဖြစ်တယ်လို့ကျွန်တော်တို့ဘဝထဲမှာပုံမှန်အတိုင်းလုပ်ငန်းဆောင်တာတစ်ခုဖြစ်လာမှာပါ။ လူသားတွေအတွက်အလုပ်မျိုးစုံကိုလှုပ်ဆောင်ပေးနိုင်မှာဖြစ်ပါတယ်။လူတော်များများက drone တွေကိုစစ်ပွဲအတွက်အသုံးပြုကြဖို့အာရုံစိုက်နေကြစဉ်တပြိုင်တည်းမှာပဲငြိမ်းချမ်းရေးကိစ္စတွေမှာလည်းအသုံးပြုလာနိုင်ကြပါတယ်။အဲ့ဒါတွေကတော့စိုက်ပျိုးရေး၊ရုပ်ရှင်ထုတ်လုပ်ရေး၊မီးသတ်တားတို့၊ကယ်ဆယ်ရေးနဲ့ဆေးဝါးကာကွယ်ရေး၊တယ်ယူပို့ဆောင်ရေးကိစ္စရပ်တွေမှာလည်းအသုံးပြုနိုင်ကြပါတယ်။ဒီလိုအခြေအနေနဲ့ပတ်သက်ပြီး drones ထုတ်လုပ်တဲ့နီယိုစကီကုမ္ပဏီရဲ့အမှုဆောင်အရာရှိ You see delivery drone segment in healthcare picking up across the far flung areas. Drones တွေ ဟာ အယမျက်နှာအသီးသီးကဝေးလံခုံတည်တဲ့နေရာတွေကိုတောင်တွေကိုကျော်တောတွေကိုဖြတ်ပြီးကျမရင်နဲ့ပတ်သက်တာတွေကိုပို့ဆောင်ပေးတာတယ်ဆောင်ပေးတာတွေလုပ်နိုင်ပါတယ်။ဒါအပြင်အိန္ဒိယနိုင်ငံမှာကအာဖရိကနဲ့အခြားနိုင်ငံတွေကိုပါဒီလိုကိစ္စတွေကိုအသုံးဝင်စေပါတယ်။ drone စင်နဲ့ပို့ပေးတာတယ်ဆောင်တာတွေကိုဦးစားပေးလုပ်တဲ့အထက်မှာကျန်းမာရေးကိစ္စလည်းတစ်ခုပေါင်းဝင်ပါတယ်။အိန္ဒိယနိုင်ငံဥတာပရာဒက်ရှ်ပြည်နယ်ရှိဟန်ဒန်လေဒတ်အခြေစိုက်စခန်းက drone ဖိတ်ခေါ်ပြိုင်ပွဲကြီးကိုဘာရတ်စတရုံးရှမ်တီကစက်တင်ဘာလ25ရက်ကနေ26ရက်နှစ်ရက်တာကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ။